မွန်ပြောရှေကနေအလုံးကိုချိုးဆိုပါတယ်ကျွန်တော်တို့ဒီနေ့ကျွတ်ရလို့ပြတာပလကင်ချီခံဒီနေ e family god ဖြစ်ပါတယ်အယူဆုံး e family မှာပါတဲ့ခီးတွေကိုပြတော့မှာဖြစ်ပါတယ် e ခီးပါမယ် b ခီးပါမယ် b ကိုတော့ဒီလိုလဲတည်လို့ရပါတယ်အခုမှစာတီးမဲ့သူတွေတော့ဒီလိုလဲတည်လို့ရတယ်ကျွန်တော်တို့ဒီလိုပဲတည်တာကိုချိုင်လို့ဒီလိုပဲဒီလိုပဲတီးมาဖြစ်တယ်ပြီးတော့ဒီ flat minor different minor ကိုလည်းဒီလိုတီးလို့ရပါတယ်ပြီးတော့ a flat minor a key ပါမယ် b ပါမယ် g flat minor ပါမယ် so ဒါတွေကတော့ e family ကမှာပါတဲ့ key တွေဖြစ်ပါတယ်ဆိုတော့နောက်ခုစလုံးညာဘက်လက်နဲ့ဘယ်လိုတီးမလဲဆိုတော့ကျွန်တော်ပြတ်သွားมาဖြစ်တယ်E key မှာဘယ်လိုသိမလဲဆိုရင် 7 3 2 3 1 3 2 3 なだか 7 3 2 3 1 3 2 3 B key မှာ 5 3 2 3 1 3 2 3 D flat minor မှာ 5 3 2 3 1 3 2 3 နောက်တစ်ခါ 5 3 2 3 1 3 2 3 F flat minor မှာ 6 3 2 3 1 3 2 3 not how F flat minor ma 6 3 2 3 1 3 2 3 G flat minor ma 6 3 2 3 1 3 2 3 not how 6 3 2 3 1 3 2 3 B ma 5 3 2 3 1 3 2 3 ဆိုတော့ကျွန်တော်တစ်ခေါက်တီးပြမယ်နော新比较买了我们有点买了阿龙哥接着听的那个帮我编队加油